Alo em, mình là bà cho nó bực cúm ý nhà này giờ chủ thủ lại bà đây thì nếu mà rồi cho nó cù anh nè. ကျွန်တော်ကိုမက်ရှ်ကနေပြီးတော့အိုဇုန်လေယာဉ်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်တို့နဲ့အတူပါဝင်ဆွေးနွေးသွားမယ့်လူတွေကတော့ကာကွယ်ရေးဦးစီးဌာနမှာဒေါက်တာဦးအောင်ပုံနဲ့ဒေါက်တာတော်ရှင်ပြီးတော့သိပ္ပံပညာရှင်တွေဖြစ်တဲ့ဒေါက်တာတော်ခင်ခင်နဲ့ဒေါက်တာဒိုဒိုတို့နဲ့အတူအိုဇုန်လေယာဉ်အကြောင်းကိုဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်။အလုံးမဲ့ဆုံးဖြတ်ကြည့်ပေးဖို့ဖြစ်တာရက်ခံကြပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကိုမက်စီကျွန်တော်တို့ခုနှုတ်ဆက်ပြီးဆိုတော့ခင်ဗျားနေပြီးတော့အုံလုံးတင်းဖြစ်ပေါ်လာပေါ်ချင်းချုပ်လေးကိုပြောပြပေးလို့ရမလားခင်ဗျာအဟုတ်ရပါတယ်ခင်ဗျာဒီနေ့ကမ္ဘာမြေကြီးမှာဆိုရင်ရာသီဥတုပြောင်းလဲမှုတွေအိုဇွန်လပျက်စီးမှုတွေနဲ့ရေအိမ်ပျက်စီးမှုတွေကိုအဓိကရင်ဆိုင်နေရပါတယ်အိုဇွန်လဆိုတာကတော့ရောင်စိမ်းတိုင်းတွေကိုကမ္ဘာမြေပေါ်ကိုမကျရောက်အောင်ကာကွယ်ပေးရတဲ့သဘာဝအကန့်အသတ်ကိုလည်းဖြစ်တယ်ပေါ့နော်အဲအကြောင်းမလို့သက်ရှိရုပ်အတွက်အလွန်ရေးပါတဲ့အိုဇွန်လကိုကာကွယ်ဖို့ရန်ကုလသမဂ္ဂနေပြီးတော့ဦးဆောင်၍အပြည်ဆိုင်ရာသဘောတူစာချုပ်တွေကိုဆောင်ရွက်ခဲ့ပါတယ်အဲ့ဒီစာချုပ်တွေက1985ခုနှစ်အိုဇွန်လကာကွယ်ရေးဆိုင်ရာ Vienna Convention 1989ခုနှစ်အိုဇွန်လပျက်စီးသောဒေးဗစ်စီးများဆိုင်ရာ Montreal နောက်ဆက်တွဲစာချုပ်နဲ့ပြည်စင်ချက်များအဖြစ်လန်ဒန်ပြည်စင်ချက်Montreal ပြည်စင်ချက်နဲ့ပေကျင်းပြည်စင်ချက်တို့ပဲဖြစ်ပါတယ်အဲ့ဒီနောက်မှာဆိုရင်1989ခုနှစ်စက်တင်ဘာလ16ရက်နေ့ကို Montreal နောက်ဆက်တွဲစာချုပ်ကိုချိုးဆိုခဲ့တဲ့အခါကိုဂုဏ်ပြုရအနေဖြင့်နှစ်စဉ်စက်တင်ဘာလ16ရက်နေ့ကိုအပြည်ပြည်ဆိုင်ရာအိုဇွန်လထိန်းသိမ်းရေးအဖြစ်သတ်မှတ်ခဲ့ပါတော့ကျွန်တော်အခုအိုဇွန်ဒေးပြပလာပုံကျင်းပြရပြီဆိုတော့ကိုဝဲရေခင်ဗျားတည့်ရဲ့အိုဇွန်ဆိုတာဘာလဲဆိုတာတစ်ချက်တော့ပြောပြပြလို့ရတာဗျာဟုတ်ကဲ့ရပါခင်ဗျာကျွန်တော်အုံလုံးဆိုတာကြောင်ပြောပြမှာဖြစ်ပါတယ်အုံလုံးဆိုတာကတော့အောက်ဆီဂျင်အက်တမ်အောက်ဆီဂျင် O3 ရဲ့အက်တမ်၃ခုနဲ့ဖွဲ့စည်ထားတဲ့မော်လီကျူတစ်ခုဖြစ်ပါတယ်အောက်ဆီဂျင်မော်လီကျူတစ်ခုကမတူညီတဲ့ဆိုင်းအစဉ်နှစ်ခုရှိတဲ့အက်တမ်အောက်ဆီဂျင်ဖြစ်နေကွဲသွားလောက်ဆက်လို့ချတဲ့အခါမှာအုံလုံးဖြစ်ပေါ်လာပြီးတော့မတူညီတဲ့ identity ကြားတိုက်မိချင်အောင်အုံလုံးကိုထုတ်ပေးပါတယ်အဲ့ဒါကမော်လီကျူကနေလျှက်စိတ်ထုတ်လို့မခံရတဲ့အခါမှာအောက်ဆီဂျင်အက်တမ်များပြန်လည်ဖွဲ့စည်မှုမှာထွက်ပေါ်လာတဲ့အောက်ဆီဂျင်အလက်ထရိုဖြစ်တဲ့အဲ့ဒါကြောင့်မလို့၎င်းကအောက်ဆီဂျင်အတွက်ကြသောပုံစံဖြစ်တဲ့ဒီအုံလုံးရဲ့အဓိကအတွက်ဆင်လည်းဖြစ်ပါတယ်အလွန်လဲရေးကြည့်တယ်ဒါပေမဲ့အဲ့ဒါကိုလူတော်တော်များများကမသိကြပါဘူးโอเคကိုယ်ရေခင်ဗျားဆက်ပြီးတော့သူတို့ကိုမျိုးကုန်လေးမိလိုက်ပေါ့ဗျာโอเคရပါတယ်ခင်ဗျအုံလုံးလာကကဘာပေါ်မှာ1933ခုနှစ်မှာစတင်တွေ့ရှိခဲ့တယ်ပေါ့နော်အုံလုံးလာကကဘာပေါ်မှာအုံလုံးလာဘယ်နေရာမှာတွေ့ရှိခဲ့လဲဆိုတာကိုတော့အသိပ္ပံပညာရှင်ဒါတော့ခင်ခင်ကနေပြီးတော့ကျွန်တော်ကိုရှင်းပြပေးလို့ရမလားခင်ဗျာဟုတ်ကဲ့ရပါရှင်ဆက်ထရာလိုစီးယားအိုဇွန်လောင်ကိုကမ္ဘာမြေပြင်အထက်15ကီလိုမီတာကနေ35ကီလိုမီတာမိုင်ရပြောရမယ်ဆိုရင်တော့ခုမိုင်ကနေ22မိုင်ခန့်အကွာမှာဆက်ထရာလိုစီးယားအောက်ပိုင်းမှာအဓိကတွေ့ရှိရပေမဲ့သူ့ရဲ့အထူကဂျာတီအလိုက်နဲ့ပထဝီဝင်အနေထားရကွဲပြားပါတယ်ရှင်အိုဇွန်လောင်ဘယ်လောက်တည်းရေးပါလဲဆိုတာကိုဒေါက်တာဒေါက်ခင်ခင်ကနေပြီးတော့ပဲဆက်လက်ရှင်းပြပေးလို့ရမလားခင်ဗျာဟုတ်ကဲ့ရပါတယ်ရှင်အိုဇွန်ကပေါ့နော်ကမ္ဘာမြေပေါ်မှာရှိတဲ့တက်ရှိတွေအကာအရန်အဖြစ်လောက်ဆောင်ပေးတယ်ပြီးတော့အဲ့ဒီအိုဇွန်ကပေါ့နော်အရေးပြားလိုမျိုးတက်ရှိတွေအကာအကွယ်အလွာကိုထိုးဖောက်ဝင်ရောက်နိုင်ရဲ့ခင်းလွန်ရောင်ကြီးကိုခေါ်ရောင်ကြီးတမျိုးကိုဖန်ယူတဲ့နေရာမှာကောင်းမွန်တယ်ပြီးတော့သူကအပင်နဲ့လိပ်စင်တွေအတွက် DNA မော်လီကျူးများကိုဖျက်ဆီးစေနိုင်တယ်UV light မှာဆိုရင် UVB နဲ့ UVA ဆိုပြီးတော့နှစ်မျိုးရှိပါတယ်ကျွန်တော်ကိုအုံလုံးလိုက်ရဲ့အုံလုံးလိုက်အားသချက်အားနည်းချက်တွေကိုဆက်လက်ပြီးတော့ရှင်းပြပေးလို့ရမလားခင်ဗျာဟုတ်ကဲ့ရပါရှင်သူ့ရဲ့အာသာချက်ကတော့ဘောနော်သူကဆက်ထရာလိုစီးယားအဖာမှာရှိနေတဲ့အခါမှာတော့ခရမ်းလွန်ရောင်ကြီးကနေပြီးတော့အရင်ပြကင်ဆာတွေပြီးတော့အတွင်းတိမ်တွေဖြစ်စေတဲ့အတွက်ကြောင့်မို့ကမ္ဘာမြေပြင်ကိုမကြောက်ရောက်နိုင်ပါဘူးပြီးတော့သူ့ရဲ့အားနည်းချက်ကတော့မြေပြင်အစ်စ်မှာဆိုတော့သူကဘောနော်အဲ့ဒီအိုဇွန်ကအဆိပ်ရှိတဲ့ဓာတ်ငွေဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အခုလိုမျိုးရှင်းပြပြီးတော့ဒါရဒေါက်ခေခေကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ရပါတယ်ရှင်ကျွန်တော်တို့ဒါရဒေါက်ခေခေကနေပြီးတော့အုံလုံးလာကဘယ်လောက်ထိအရေးပါလဲအုံလုံးလာရဲ့အားသာချက်အားနည်းချက်တွေဘာလဲဆိုတော့ကိုရှင်းပြပေးပြီးဆိုတော့ကျွန်တော်တို့ဒီဟာဒေါက်တာဒွန်နိုးနိုးကနေပြီးတော့အုံလုံးတက်ကဘယ်လောက်ထိအန်ရည်ရှိတယ်ဆိုတော့ကိုဆက်လက်ပြီးတော့ရှင်းပြပေးလို့ရမလားခင်ဗျာဟုတ်ကဲ့ရပါတယ်အုံလုံးတက်ဘယ်လောက်အန်ရည်ရှိတယ်ဆိုရင်လုပ်ငန်းခွင့်ပေးကိရင်းနဲ့ကျန်းမာရေးစီမံခန့်ခွဲမှုကအလို့သမားများအားပြင်းမြပြင်းအား 0.10 ppm ထက် 10 နိုင်ကြာမထိတွေ့စေရန်လိုအပ်ပါတယ် National Institute of Occupational Safety and Health မှာ 0.10 ppm ကန့်သတ်ချက်ကိုအချိန်မီ၍ကျော်လွန်နိုင်ပါတယ်အုံလုံးနဲ့ကဘယ်လောက်ထိအန္တရာယ်ရှိပြီဆိုတာသိပြီးပြီဆိုတော့ကျွန်တော်တို့အုံလုံးနဲ့တက်ရောက်မှုတွေဘာလဲဆိုတော့ကိုဆက်လက်ပြီးတော့ရှင်းပြပေးလို့ရမလားခင်ဗျာဟုတ်ကဲ့အုံလုံးလာတက်ရောက်မှုတွေကဘာလဲဆိုတော့အုံလုံးတက်ရောက်နေကြတော့ပေါ့နော်ကမ္ဘာမြေသို့ခရမ်းလွန်ရောက်ကြည့်ပမာဏတိုးမြင့်လာပြီးရေပြားကင်ဆာတွေအတွင်းတိမ်နဲ့ခုခံအာစနစ်ချို့ယွမှုတွေပိုများလာနိုင်ပါတယ်။ခရမ်းလွန်ရောင်ကြီးကိုအလွန်အကျွံထိတွေ့ခြင်းကရေပြားကင်ဆာအလုံးမှာတည်ဆုံးမှုအများဆုံးဖြစ်တဲ့
မလန်နိုမှာကြီးထွားမှုကိုအထောက်အကူပြုစေပါတယ်ကျွန်တော်တို့အခုလိုမျိုးရှင်းပြပြီးသားလည်းတိပ်ပတ်ပညာရှင်တွေဒေါက်ခေခင်နဲ့ဒေါက်တာဒွန်နိုတို့ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဆိုတော့ကိုမက်စီခင်ဗျားကနေပြီးတော့ကာကွယ်ရေးဦးတည်ဌာနကိုဆက်လက်ပြီးတော့မေးမြန်းပေးလို့ရမလားခင်ဗျာโอเคရပါတယ်ခင်ဗျာအိုဇုန်းပြဿနာကဘာလဲဆိုတာဒေါက်တာဒေါ်ရှင်းရဲ့ကျွန်တော်တို့ဒီချက်လောက်ရှင်းပြပေးလို့ရလားခင်ဗျာဟုတ်ကဲ့ရပါတယ်အိုဇုန်းပြဿနာတွေကဘာလဲဆိုရင်အိုဇုန်းကအသက်ရှင်လမ်းကြောင်းမှာရှိတဲ့တ िश्यू တွေကိုဖျက်ဆီးစေပြီးရောင်ရမ်းခြင်းနဲ့ရရန်ခြင်းတို့ကိုဖြစ်စေကချောင်းဆိုးခြင်းရင်ဘတ်တင်းကျပ်ခြင်းနဲ့မျက်နှာရင်ကျပ်ယောဂလက္ခဏာတွေပုံမဆိုးလာခြင်းတွေလိုလက္ခဏာများဖြစ်ပေါ်နိုင်ပါတယ်အဲ့ဒါအပြင်အိုဇုန်းကတိနံများတတော်များနဲ့ဇာတိပင်တွေကိုတိတိတတ်တာဖျက်ဆီးစေပါတယ်ပြီးတော့ကျွန်တော်အိုဇုန်းလာကျဆင်းမှုကိုဘယ်လိုနည်းရည်နဲ့ထိန်းချုပ်လို့ရမလဲခင်ဗျာโอเคအိုဇုန်းကျဆင်းမှုတွေကိုထိန်းချုပ်ဖို့ဆိုရင်အိုဇုန်းကိုဖျက်ဆီးစေတဲ့ထုတ်ကုန်တွေကိုရှောင်ကြဉ်ရမယ်။တက်ကြတဲ့ပါဝင်ပစ္စည်းတွေကိုရှာဖွေဖို့မိသက်ဆေးဘူးတွေကိုစစ်ဆေးရမယ်။ကလိုရိုဖလိုရိုကာဗွန်ပါတဲ့အရာဇိုထုတ်ကုန်တွေကိုမဝယ်ကြပါနဲ့။ရေခဲတက်တာတွေနဲ့လေပိစက်တွေကိုစနစ်တကျဆွန့်ပြရမယ်။မိတိုင်းဘရိုမိုင်းနဲ့မကုတ်တနိုင်တဲ့တက်ညာတက်သားထုတ်ကုန်များနဲ့အထက်သားတွေကိုဝယ်ယူရမယ်။အဲ့လိုနည်းရည်နဲ့အိုဇုန်းကျဆင်းမှုတွေကိုထိန်းချုပ်လို့ရပါတယ်။ဟုတ်ဆက်လက်ပြီးတော့ကျွန်တော်အိုဇုန်းလပျက်စီးရခြင်းကဘယ်လိုနည်းဘယ်လိုအကြောင်းရင်းကြောင့်အိုဇုန်းလကပျက်စီးရလဲဆိုတာလေးကိုရှင်းပြပေးလို့ရလားခင်ဗျာဟုတ်ကဲ့ရပါတယ်အိုဇုန်းလပျက်စီးရခြင်းကဆိုရင်လူသားတွေရဲ့ခိမိနေထိုင်မှုဘဝအတွက်တည်ထွင်ရေးအသုံးပြုလာတဲ့ဓာတုပျက်စီးရခြင်းဖြစ်တယ်လူသားတွေနေ့စဉ်အသုံးပြုလျက်ရှိတဲ့ရေခဲတက်တာလေပိစက်စတဲ့အေးပျက်စီးပျက်စီးတွေမှာပါဝင်တဲ့သူတို့တွင်စိုက်ပျိုးရေးသုံးပိုးတက်စေရှုပါဝင်တဲ့ပရိုမင်းနဲ့မီတက်စေဘူးမိသားစုတွေမှာပါတယ်ဝင်တဲ့ဟီလိုတွက်ပစ္စည်းတွေဟာအိုဇုန်းလောက်ပစ္စည်းတွေရဲ့အဓိကပစ္စည်းတွေဖြစ်တယ်။ရင်းထွက်ပစ္စည်းတွေကစတရက်စဖီးယားအလွှာမှာရှိတဲ့အိုဇုန်းမော်လီကျူကိုတပ်ပြုတ်ပစ္စည်းစေခြင်းဖြင့်ဝေယိုဇုန်းဒေတာမှာရှိတဲ့အိုဇုန်းလောက်ပါလာပြီးအခုချိန်ရောက်ကြလာကခရမ်းလုံရောင်ကြီး UVB ကိုဆုတ်ယူနိုင်မှုဆိုတာရောက်ကြစေခြင်းကိုခေါ်ပါတယ်။ဟုတ်ကျွန်တော်မြေသွားတဲ့မိကုံးလေးကိုအခုလိုအသေးစိတ်ဖိစားပေးရတဲ့ဒေါက်တာဒေါ်ရှင်းကိုအများကြီးကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကြပါတယ်။ကဲဦးအောင်မိုးရေဟုတ်ကဲ့ရှိပါပြီ။ကျွန်တော်ရှင်းပါဒေါ်ရှင်းပြောသားသလိုပေါ့နော်။အိုဇုန်းလပျက်စီးရခြင်းအကြောင်းတွေသိရပြီဆိုတော့ကျွန်တော်အိုဇုန်းလပျက်စီးတာကျွန်တော်နောက်ဆက်တွဲဆိုးကျိုးတွေကဘာအမြန်ဖြစ်မလဲ။ဟုတ်အဲ့ဒါတော့ပေါ့နော်။အိုဇုန်းလပျက်စီးရတဲ့ဆိုးကျိုးတွေတော့ပေါ့။ဟုတ်ထိုအိုဇုန်းလရဲ့ပျက်စီးမှုတွေကြောင့်လည်းကျွန်တော်တို့နေထိုင်တဲ့ကမ္ဘာလေးတွေမှာခန်းတွေရောက်ပြီးကြားရမှုတွေပမာဏများပြားမလာမှာဖြစ်ပြီးတော့လူသားတွေမှာလည်းအေးပြားကင်ဆာရောဂါတွေ၊မျက်စိအတွင်းတိုက်ဆက်ခြင်းနဲ့ကိုယ်ပိုင်အကျဆင်းခြင်းတို့စတဲ့ရောဂါတွေဖြစ်စေနိုင်ပါတယ်။ဒါအပြင်အသိဉာဏ်ထွက်လို့ကြာစင်မှုတွေအနာဝခေယစနစ်ပြည့်စုံမှုတွေနဲ့ရုပ်ဝတ္ထုဖြစ်စီရုပ်ဉာဏ်ပြည့်စုံမှုတွေဖြစ်ပေါ်စေနိုင်ပါတယ်။ထိုခန်းလွန်ရောက်ကြည့်တွေကြားမှုကြောင့်လည်းကမ္ဘာနဲ့တောင်မှာ20လူကြီး2တန်းကနေပြီးတော့30အထိအေဒီယားခန်းစာယောဂချင်းပွားလေးရှိပြီးတော့လည်း20လူကြီး6,600ခန်းတည်ဆုံးလေးရှိတယ်လို့ကုလသမဂ္ဂပတ်ဝန်းကျင်အစီအစဉ်ရဲ့အစီအခံမှာကျွန်တော်တို့တင်ပြထားပါတယ်။ဟုတ်ဆက်လက်ပြီးတော့အိုဇွန်ကပျက်စီးမှုကြောင့်ကြာကျွန်တော်ရာသီဥတုပြောင်းလဲခြင်းတွေကဘယ်လိုဖြစ်ပေါ်လာလဲဆိုတော့တခြားတော့ပြောပြပေးပြရလား။အဲ့ဒါကပေါ့နော်တမန်အနေနဲ့ပြောရမယ်ဆိုရင်တော့အိုဇွန်လပျက်စီးမှုကြောင့်ရာသီဥတုပြောင်းလဲလဲဆိုတာမဟုတ်ပါဘူး။အိုဇွန်လကိုအဓိကပျက်စီးစေတဲ့ဓာတ်ပစ္စည်းတွေဖြစ်တယ်ကလိုရိုဖလိုရိုကာဗွန်တွေဟိုက်ဒရိုကလိုရိုဖလိုရိုကာဗွန်တွေစတဲ့ကလိုရင်းပါဝင်တဲ့ဓာတ်မှုတွေကကမ္ဘာပတွင်းမှုအနာနာမြန်မာတဲ့မှန်လုံရင်အာနိသင်ရှိရတဲ့တမွေတွေဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ထိုတမွေတွေရပြီးတော့ကမ္ဘာမြေနဲ့ပြင်အနေပြန်ထွက်လာတဲ့အပူကိုဖန့်ထားပြီးတော့ကမ္ဘာလေထုကိုပွန်တွေးစီတာပါ။ကလိုရိုဖလိုရိုကာဗွန်တမွေတွေကတော့လေထုအတွင်းမှာ55နှစ်ကနေပြီးတော့နှစ်ပေါင်း140အထိဟိုက်ဒရိုကလိုရိုဖလိုရိုကာဗွန်တွေကကမ္ဘာအတွင်းမှာ73နှစ်အထိတည်ရှိနိုင်တဲ့အပြင်၎င်းတို့မှာပါဝင်တဲ့ကလိုရင်းအက်တက်တစ်လုံးကဆာထွာတို့စပီးယားလေထုအလောက်အထိမှာရှိတယ်။အဲဒါမှမဟုတ်လေထုအရွတ်တက်တသိန်းအထိကိုချေခွဲချက်သိနိုင်တာကိုဓာတုဗေဒဆိုင်ရာသုတေသနတွေအရတွေ့ရှိထားရပါတယ်။အဲဒါမှလည်းပျက်စီးစေတဲ့ဖြစ်စေတဲ့ကမ္ဘာကြီးပိုလမှုဖြစ်ပေါ်သိပြီးတော့ဓာတိဥတုကြောင့်လည်းမဖြစ်ပေါ်သေးတဲ့အကြောင်းတစ်ခုဖြစ်တယ်လို့လည်းကျွန်တော်တို့နေ့တာသိရှိရပါတယ်။အော်ကျွန်တော်တို့မေးသွားတဲ့မေးခွန်းတွေကိုအခုလိုအသေးစိတ်ဖိအားပေးတဲ့ကာဘေဥတုဌာနကဒေါက်တာဒေါ်ရှင်းနဲ့ဦးအောင်မိုးပြီးတော့တိပ္ပံပညာရှင်တွေဖြစ်တဲ့ဒေါက်တာဒေါခင်ကျင်းနဲ့ဒေါက်တာဒေါ်နော်တို့ကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဗျာ။ကိုဝင်းကြီးဟုတ်ကဲ့ရှိပါတယ်ခင်ဗျာ။ကျွန်တော်တို့မင်းကုန်းလေးမေးပြီးပြီဆိုတော့ခင်ဗျားတည်းရဲ့အိုဇုန်းလောကကျောင်းလူသားရေဒဗလောက်အရေးပါလဲဆိုတာတစ်ချက်လောက်ရှင်းပြပေးလို့ရလားခင်ဗျာဟုတ်ကဲ့ရပါတယ်ခင်ဗျာအိုဇုန်းလောဆိုတာကတော့သက်ရှိတွေဖြစ်တဲ့ကျွန်တော်တို့လူသားတွေရဲ့တာမကဂလိတ်ဆန်နဲ့တည်းရဲ့တွေအလွန်ရေးပါတယ်ဆိုတာကိုကျွန်တော်တို့အားလုံးသိရှိပြီးပြီပဲဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့အစိုးရကအိုဇုန်းလောပစ္စည်းတွေဓာတ်ငွေထုတ်လွှတ်မှုတွေကို
နိုင်ငံအနှံ့မှာတားမြစ်ထားတာကိုကျွန်တော်တို့အနေနဲ့သိရှိရမှာပဲဖြစ်ပါတယ်။ဥပမာကာဗွန်ဒိုင်အောက်ဆိုက်တံမွေးထုတ်လွှတ်မှုတွေချော့ချထားတယ်။အဲ့လိုမျိုးတံမွေးချော့ချမှုတွေကနေပြီးတော့ကျွန်တော်တို့ဒီအုံဆုံးလောက်ကာကွယ်ပေးနိုင်မှာလို့ကျွန်တော်ကတော့မျှော်လင့်ပါတယ်ခင်ဗျာ။အော်ဟုတ်။အာကျွန်တော်ရှိမှာကိုယ်ဝန်ပြောသားတဲ့ဟာတွေဒါမကဝင်နဲ့ကျွန်တော်ကမ္ဘာမှာရှိတဲ့လူတွေဒါမကကျွန်တော်နိုင်ငံကလူတွေကလည်းကိုယ့်ရဲ့ပံ့ဝန်းကျင်ကိုမိမိကိုယ်တိုင်ထိုင်သိမ်းဖို့လုံဆောင်တင်တယ်လို့ထင်တယ်ပေါ့နော်။ဟုတ်ကဲ့ကျွန်တော်လည်းအဲ့လိုထင်ပါတယ်ခင်ဗျာ။ဥပမာဒီ2021တော့ဟာဆိုရေပေါ့เนาะဒီအုံဆုံးလာဘယ်လိုဘယ်လောက်ထိပြန်ကောင်းလာ21ရငိုင်တော့များလာမှာပြန်ကောင်းလာတာကိုကျွန်တော်တို့အားလုံးသိရှိရမှာပဲဖြစ်ပါတယ်အကြောင်းရင်းကတော့ဒီအုံဆုံးလာဒီကိုဗစ်ဖြစ်နေတဲ့အတောတဲမှာကျွန်တော်တို့လူသားတွေကကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှတ်မှုကိုအများကြီးရှော့ချပလိုက်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့အုံဆုံးလာပြန်ကောင်းမှုတော့ကအလွန်အမင်းကိုမှမြင့်တက်သွားတာကိုဒီ NASA တိပက် NASA ကနေပြီးတော့ကျွန်တော်တို့ပြောပြပါတယ်အဲ့ဒီအတွက်မို့လို့ကျွန်တော်တို့ကဒီတစ်ပင်တွေကိုဖြုံးတီးမဲ့စားပေါ့เนาะတစ်ပင်တွေကိုစိုက်ပြီးကျွန်တော်တို့ဒီအုံဆုံးလာကြီးလည်းအမြန်ဆုံးပြန်ကောင်းလာပြီးတော့ကဘာကြီးလည်းမကြခင်မှာပြန်လဲစိမ့်လန်းဆုပ်ပြီးသွားမယ်ကျွန်တော်ထင်ပါတယ်ခင်ဗျာအော်ကျွန်တော်ရဲ့စီစဉ်လေးကိုအဆုံးထိကြည့်ပြီးတဲ့တဝူးချင်းစီတန်ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ